မင်္ဂလာပါခင်ဗျာ Myri the channel လေးကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ယခုကျွန်တော်ဖတ်ပြချင်တဲ့ဝတ္ထုလေးကတော့ဆရာကြီးမြတ်တန်းသင်ရေးသားထားတဲ့ဖွဲခိုးမမိဆိုတဲ့ကိုပိုင်ရေးစုံတော်ဝတ္ထုလေးတစ်ပုဒ်ဖြစ်ပါတယ်ဖွဲခိုးမမိကျွန်တော်မြန်မာနိုင်ငံကိုအုပ်စိုးခေတ်စဉ်ကအင်္ဂလိပ်တို့ဒီသစ္စရိမြို့ကြီးများတွင်ယုံများအစိုးရအရာရှိကြီးများ၏နေအိမ်နှင့်ကလပ်များကိုကောင်းပေဆိုသောနေရာများ၌ထားခဲ့ကြ၏ကျွန်ုပ်သည်တလောက်ပြောရမည်ဆိုရင်ဟင်းတဒပြီမင်းဘူးမကွေးချောက်ရေနံချောင်းပခုတ်ကူမြင်းချံစကိုင်းမန္တလေးကျောက်ဆယ်မိထီလာပြင်မနာတောင်ငူစသည့်မြို့ကြီးများတွင်အစိုးရရုံးများနှင့်မျက်နှာဖြူအစိုးရအရာရှိကြီးများ၏အိမ်များကလပ်များတန်းနစ်ခွေးများကောက်ကွင်းရှိနေရာများသည်အလွန်လှပ၍ရှုခင်းကောင်းသောနေရာများဖြစ်ကြ၏ဥပမာအားဖြင့်ပြည်မြို့မှမင်းကြီးတောင်ဆိုလျှင်အလွန်ရှုခင်းရှုခွက်ကောင်းသည့်နေရာဖြစ်၏မင်းကြီးတောင်ပေါ်မှမျှော်ကြည့်လျှင်ရစ်ခွေစီးဆင်းနေသောအေယာဝတီမြစ်ကြီးနှင့်တကွအနောက်ဘက်ကမ်းရှိဖိုးဦးတောင်စသည့်တို့ကိုမြင်ရ၏ထိုနည်းအတူပင်ပခုတ်ကူစကိုင်းစသည့်မြို့များတွင်လည်းအစိုးရရုံးဆိုင်ရာရပ်ကွက်များမှကြည့်လျှင်အေယာဝတီမြစ်ကြီးနှင့်တကွမြစ်တစ်ဖက်ကမ်းမှလှပသောရှုခင်းများကိုမြင်ရသည်မှာလွန်စွာစိတ်ကြည်နူးစရာကောင်းလာ၏အကျွန်ုပ်အမှုထမ်းလျက်ရှိရာ District မြို့ကြီးမှာမြန်မာပြည်အလယ်ပိုင်းရှိမြို့ကြီးတစ်မြို့ဖြစ်လျက်အေယာဝတီမြစ်ကမ်းပေါ်တွင်တည်ရှိ၏ကျွန်ုပ်ဒီထိုစဉ်က CPO ခေါ်အမှုလိုက်ရာဇဝတ်အုပ်အဖြစ်ဆောင်ရွက်လျက်ရှိရာနေတိုင်းဆိုသလိုပင်မြို့ထဲရှိမြို့မဌာနများမှနေ၍တရားရုံးများရှိရာရက်ကွက်သို့စပိန်တစည်းဖြစ်သွားရ၏အများအားဖြင့်လူသက်မှုများစစ်ဆေးရာ District Session ရုံးကြီးသို့နေတိုင်းလူလူသွားရ၏အမှုမရှိသည့်နေများတွင်လည်းကျွန်ုပ်သည်ထို Session ရုံးကြီးသို့သွားရောက်လျက်ရှိ၏ဆက်ရှိရုံးဝင်းအတွင်းရှိအိန္ဒိယအမျိုးသားကာလူဤလဖိတ်ဆိုင်မှာလပတန်လဖက်6ကြက်ကြကိုနှုတ်ကျဲဖြစ်ဖြော်ပြီးရောင်းတဖြစ်နမည်ကြီးသောကြောင့်ဖြစ်၏ထိုခေတ်ကလဖိတ်ဆိုင်များမှလဖိတ်ရီမှာများသောအားဖြင့်လပတန်လဖက်6တို့မဟုတ်ဘရုတ်ဘွန်လဖက်6တို့နှင့်နှက်ပြီးနှုတ်စိမ်ဘူးဖြင့်ဖြော်ကြသည့်ဆိုင်ကြီးဖြစ်၏တို့ရတွင်ကာလူဤဆိုင်မှာအခြားသောဆိုင်များထက်ပိုကောင်းသဖြင့်သူဆိုင်တွင်လူစီချင်းဖြစ်၏ကာလူဆိုင်မှကျက်သားစမှုစာတုပ်ချပါတီနှင့်ဘာဂျီတို့သည်လည်းအလွန်စား၍ကောင်း၏ကာလူမှာကျွန်ုပ်တို့ငယ်စဉ်ကပင်လင်အသက်60ကျော်90တွင်းတို့ရောက်နေပြီဖြစ်သည့်တိုင်သူကိုယ်တိုင်ဂျုံကျိတ်ကသူကိုယ်တိုင်ချပါတီလုံနိုင်သည်၏ဘာဂျီစတီတို့ကိုချက်လျင်လည်းသူကိုယ်တိုင်ချက်ပြုတ်နိုင်သည်၏အဖိုးကြီးအသက်ကြီးပြီပဲဘာဖြစ်လို့ဒီလောက်အလုံးလုံးနေတာလဲသားတွေကိုခိုင်းပါတော့လားဟုကျွန်ုပ်တို့ကပြောသည့်အခါတွင်ကာလူကဒီခေတ်ကောင်လေးတွေကရှွတ်တီကောင်းကောင်းမလုပ်တတ်ဘူးဆရာကောင်းကောင်းလည်းမစားတတ်ဘူးဒါကြောင့်ကျုပ်ကိုယ်တိုင်လောက်ရတာဟုပြောတတ်၏ဒီခေတ်ကောင်လေးတွေဟုသူပြောသောသူ့သားများမှာထိုစင်ကပင်လင်အသက်40ကျော်50တွင်းတို့ရောက်နေလေပြီကာလူဒီတနေ့လင်စိတ်နှုတ်တပိတ်တာလက်နှလုံးသုံးလုံးခန့်ထူသည့်ချာပါတီနှင့်ဘာဂျီတို့ကိုစားကာအသက်တရာကျော်ထိနေသွားခဲ့ရာကျွန်ုပ်တို့ပင်စင်ယူခံနီးမှပင်ကွယ်လွန်သွားခဲ့၏ကာလူဤလဖက်ရီချာပါတီနှင့်ဘာဂျီတို့ကြောင့်ကျွန်ုပ်ဒီလည်းအမှုမရှိသည့်နေ့များတွင်ပင်ဆက်ရှင်ရုံးထဲရှိလဖဲ့ဆိုင်တို့မသွားပဲမနေနိုင်အောင်ဖြစ်ခဲ့ရ၏လဖဲ့ရင်နဲ့အစားတောက်ကောင်းချင်းအပြင်ကာလူဆိုင်တွင်ကျွန်ုပ်တို့လက္ခဇာများအတွက်အကျွေးစည်ရင်စာအုပ်လည်းဖွင့်ထားသည့်အတွက်ကျွန်ုပ်ဒီထိုမြုပ်ကလေးတွင်အမှုထမ်းခဲ့စဉ်ကကာလူဆိုင်တို့မရောက်သည့်နေ့ဟူ၍မရှိခဲ့ဘူးကြီးတနေ့တစ်နေ့ကျွန်ုပ်ဒီအမှုလိုက်เสียမရှိသည့်အတွက်ကာလူဆိုင်တို့ထွက်လာကငရုတ်သီးဆက်ဆက်မကြီးရေနိုင်နိုင်မစလာနတ်တင်းတင်းတို့ဖြင့်တုတ်ထားသောကျက်သားစမှုစာတုတ်တပွဲကိုစားပြီးနောက်
Lepton Lepetchaku, Jaja Natadi, Lepay de Quaku, Saint Can Taulia Shizin. Session Yowin Tedu, Chapla Gaushi Baskaji Dzin, Towin Laka. Kalu Sanjido Layabi, Kabo Ma Ludiao Sinla Digo, Tuya E. Togama, District Mujido, Bizuenedi, Domio Glima, Baska Pibi, Kabain Shima, Gopu Tai Sudu Pi. กูพูดไทยดีก้าโอนาเดียวมีอาตามะก้าก้ากูเล่กูได้มองได้เพียโอนาดไรบาเดียวหูสูเล่ปูยุ่ยมันไปเลยมีกูพูดไทยมาอัตตาลิเซคันชีบีมีลมมีคงกางกางนาดันบ่บ่นักขามวยเยเยดูชีบีเล่ยาวเดซองทงทาดีด้วยเชคเคมีสิเพียจีเล่มีมายาวจ้าปีตาดูดูเพียยาวด้วยปมโมมวยปอดบัตเตเทกู อเมียปองทาตัดเพียยูดีอาจีเลอัตตาลิเซจุ้ยหูมาเทียเบงาเซจอลูจีเดียวเน่ตูเน่อีจันโนกูมีดีข้าจุ้ยกูพูดไทยดีเพียงกะยาสุยเอาเมียเดียวเทล่ะฮะเขาเด็กกูพูดไทยอีอามูมิชีเดนเน่เบเม่กาลูสังกูมาลาเบมันในนายบูบยาแล้วเพื่อต้าองเลยกูพูดไทยกะกาวยันพิจารณากะ สิ่งอื่นที่เป็นสักกูเล่นอยู่ทุกอย่างเลยเจ้าหน้ารู้ว่าเล่าเพื่อทำมาไม่หูขึ้นมาสิ่งยากจิตมากูพูดได้ดีสิ่งยากจิตพัฒนาก็ถอยไล่ไปแล้วสบายเรื่องเว้นทางไล่กันยาสุยเอาเมนต์ตัวละตัวเบกมาเจ้าหน้ารู้มีก้ามุกเล็กคู่จังพิอยาเอาเมหูสุก้าตัวไม่สวยก็ทำมากูสับเพย์พิบิ้งกูพิอยาเลยยาเจ้าหน้าดีตัวพิอยาเดียมุกจังกู ตู้สกับพี่มาเข้าไปไอ้เจ้าหน้าเอเยอตาพี่เปลี่ยนเลยเต็มเปลี่ยนเลยอย่าไปตบเอาละปูเปลี่ยนน้อยเดียวหน่อยก้าเสียกูสับเพดีเอาไปเลยมีชีตู้บ้านเชฟละก้าจีพี่มีเนื้อเส้นมันแค่กว่าดียากลิ้นเดียวดูมาจีด้วยเต็มพี่เปลี่ยนละแค่ทูมาจีมีมาป่วยอยู่มาเวทาดีมาจีมีพี่บีนอกจากนี้ด้วยมีอาทานเนี่ยเตียนด้วย กาพี่ตายตายเช่นพี่กูสับพี่ดีฮ่าฮ่ายันยันนี่ท่านเชื่อไม่พูดดีได้ยันนี่ตายเลยท่านเลี้ยพี่เช็ดดีเชื่ออยากเล่นนักขวัญเรากูมูมันตายได้ตัวเนี่ยตู้จะนี่มาเต็มยารู้มาตาจะมีไม่ใช่เบลิงกูไม่ยันเนี่ยเอาใจพี่ดีด้วยกางกางโมโมนี่นายมาเต็มยามากูสับพี่เธอเส้นนี้แค่เงี้ยบียกช่อที่ไม่เลือดอู้พี่ดีด้วย วิจิตรสัจฉ์ล่าฉ์ป้าฉ์ดูพี่ยาสีเทือนอวุธสัตว์ที่ปนีมัดเต็มยาอีข้าบอดูยาวดีชีพี่ทุกข์ก็อวุธสัตว์ที่สุดีมาเลยยาคุกเข่าหนีได้ปนีดีมาหูชีตรงเรื่องมาตะขาสุดลูอวุธสัตว์ที่สามยายาวลาตัดพี่ปัสสันเลมยาสวามกงลาชีตะขาดยันบ่าวสวาลาโค ประชดจีมีพี่ลายยังดีป้าบุกลาเทเดจีมีเลยลาตัดเดียทุกขามีด้วยอเทสังเลมีปาลาตัดอีอเทสังปาลินปาตลาเลยตัวว่าสาหน้าว่าสาสาดีเรากูมูเลือดกูเวนันใจลังเอ็มไปไหนได้เลยลาปีสเนพี่เวยูนันเดียอุบมาอาพี่ทุกขิกะคิดสาดีกูมาจีวันสุดี ฉันด่าสาสุเลยแต่ว่าสามารถนั่งเจ้าต้องเจ้าเล่าตาใจทุกเจ้าอาทิตย์สังกาเลยในรายละเอียดมาบอกสีเลือดชุดพี่รูดายลูลูอาทิตย์สังกูเวนัยวุ่นนั่งใจมันเต็มยามาเงี้ยเลยเงี้ยยกกาเลยชุดพี่กูสับพี่กาเลยตู้สนิโกลูไลอีอวุ่นสาอาทิตย์ปอดายเวบีอีอาสาตอกลี กางกางมอมอตูสายาเลนเลสนิเดผู้เวชันลาตัยสุขเฮดีได้ทูนิกากูสับพีดียวตยวามามาจีไตบีตูเชบเลกางสีกาจิโกเตียวเทมังยีเปียนลาเกอีมาจียาวดูกาตูกูทันเลียเย่กางกางไตกาจัตตากูทันยีเนพิเชยวยจุยไลต์พิเลกูสับพีดีเชิงเลียลากา จีเน่ย่องเย่สวาพี่มอโรกากูอีอีลูลูมองลาเคอี
蓝顿干毛烟的清格里边你俩来得意。古色配的阿沙岗阿道岗沙道亚林都没嘛没得面过不多面嘛没。也哭嘞都个贪恋也刚刚呢这大贪意内都吃他的黑狗沙克刀克亚比皮呀都没嘛个这乌马来的个得地亚来意。图章西个月格里顿这乌为欧米乎西古亚意。蓝马战争面的皮古色配的但那一个生命呢大大格里的毛拉克意。西月格里是得得得对嘛这乌勒勒色色亚比乎并表示的切薄准通皮皮的路一他的三宝的苦果啊看定对亚意。古色配的嘎古色型的嘎红的切看边边内来意。切清楚的路边他没印象他的面了他咳嗽嗽呢没嘛都要出来个。这乌路去路我是到无的工作位。米地尼亚对亚南的尼户古色配个没意。没嘛看月月个没表情表情片。表的不到和月片个到那天都带妈妈亚马拉没地步。没没月的都打完比手比户有啥地呢应该都查个呢来问多一。应该都变问的人没有不来过教育的天第五位的路的个呢可那可那拉你那边。胡罗欧巴等过加了亚一。阿亚帮千里都人没有不来过烂你都阿亚得嘛偏向都一。古色配的都古什么时候来都把他都得保驾驭表演高古色毛拉开一。月票都要的卡准格里的要古没得撇多那铁都得是都高古毛拉开比高不马生意。他老鼠都感染他的全是有问题都问拉开比闹得铁都拦起来一。路都也要属于得要面嘛对呀去。图叫古色配的得切人嘛贵白个闹皮白都拉开一。闹皮白对西边东那边内嘛几边几这边我对呀比西边奥对暖色块的龙骨对呀一。暖面骨个嘛对呀去。闹皮对嘞路都一样属于八面嘛面呀去。古色皮的得切都高温于起来一。得切对嘞得要面嘛是。多那天的说说个没没月给都而且不免千里的老虎边谁天天对来米的皮表米的意。突然在脑皮飘开车嘛啊但阿在就超市对没马鸡掉的他们因下皮边都是都别了个。把给啥事来黑没阿别了把皮路阿一条问阿拉来呼先讨厌都过没得阿的面楼面皮几年的过对呀一。到那天的嘞说说个没没月给都边而且帮着你亲皮皮来米户听的皮古色皮表来便宜。古色皮的都表的是个送往上月拿套你边闹这五位路将表便宜。阿婆子的古色皮一来过随他个我拿么家也不哪里你的你什么哦没个不住嘞把给上爱一条问他嘞。古色配个嘞啊当个面个都拉的给啥个表表意。都要转啊婆子个家还没走。都拉个帅个一条都问他比挖个别个来的龙宝转是的叫点帮你叫点个臭皮皮。哟爱的叫点帮帮忙一边。古色配的都表里带都能买人的瓜这五户也表比不在家来这五户哦表意。没人买过俺们家婆婆发发地妈这五人没养不这五养的路没有不都表来路路渐渐盼盼多啊一天嘛这五老外的路个是地的。古色配的谁没说片都那天一天天嘛出家嘎宝都带月毛拉开一。原来没那么干产品欧欧内
待在格里顿，在乌阳阳西的手地，三百格里个追来的片。把他马上问的艾玛，俺苗的米表来的吗？土在带边片来米户多嘎，嘎巴马深远，在乌为意。在乌乐乐色色苗个追来的片，古色皮来，在乌塞龙看，为了开意，蓝队木到那台手地，苗的米只一带转，都能买个沙片。一杯开压的片，谁拆断是弄是闹片连续。一杯照面，秘密那么个焦点蓬勃的，一杯开米里的呢。这乌马亚胡说的，一大片出来了，片来把裂。一杯照是阿娇心里面的呢，乎得天天片呢。都要转，谈恋爱也刚刚个那个刀开压皮，谈一那片吃他的，这大很个撒开的狗屎皮的。新的亚尼比皮的料，新一下照面个钢铁马配套皮来意。一边要对卡转嘞，是你的麦的面个土江的路面嘛表面言，面面表表边你来意。古色皮的接乌外边闹，加古 A A C C 毛拉开呀，印度伢是哪一土卡尼嘛要意？麦的面啊，有些来表面户表开多嘞，而且没亚多比。印度要人一目求个，是你的麦子面啊，有些来么不难的转当本牙医，麦子面嘛，他们啥比利比，亚卡啥队伍，七啥看啥，今拿啥手的带，他们那手啥家得多嘞，脑子麦子面个来么上多呗，啥人啥比来意，古色皮个嘞，他卡的眼对蓝种呀，他们啥嘛边，他们问啥个意。他们沙比林可以上哥伦比亚德斯格雷古片个，托克个克沙克多乌格兰先知格隆吉，毛毛苏里提尤西，沙地代表的前面个拿汤比哎呀都文章面便宜，都亚顿也库姆阿金里面也路偏拉地马来加比，图章七沙肯沙格路优雅吉纳穆里米西多。印度要的呢，古色皮个嘞，毛毛皮哎呀都愿意。麦地面个嘞，要加片啦，我们上到位，哎呀都愿意。都么好哩嘞，哎你那几面汤阿来多意。人呢嘞，古色皮的，为了的就乌色龙个麦地面阿皮个，他们啥皮嘞？俺罗的内容比蛮辣的哇，哎亲皮。胡叔个哎呀都闻开意，麦地面的都要加内来个白药浴，把瑞楼开的个美面么内道去。都个美脸都要加个嘞，都美嘛把瑞楼浴内来个白多的，啥的都个美面内白欧米。古色皮的都个阿美面出么内呗，麦地面老细内的个的地边么他米呗。哎呀，铁路运来开伊，另外一看加多伊，古色皮的麦吉波西亚西的片，米耶塔兰索西苗吉的苗多，都加片麦吉多波伊，土苗吉是拉佩伊山庄，拉佩伊导演，密码连的连啥个高拍来的一卡，这点都给的报告多对伊。土的连台庄都阿米个有点面来的片，拍米钱便宜。都阿米大妈把脸土的连多个来个拍米米边么好接。这点嘛，得给多多个来便宜。关了 district， 关了牛呢，么基本不远呢。到那台速度，阿得超时就跑起啊。泸州面个沿那边，西的面必须面个路有多长速度。这整个里面大便宜，大门阿皮手里过十倍的，抽的人都来过，盼秘密么好多嘞，也苦木秘密阿米个对来压的片，盼来米钱便宜。泸州的嘛，过那么个包内是龙片对来的手里，嘛奥奈嘛伊奈，盼钱家的么好咯。这天高兴嘛，阿得巧在叫阿婆我阿路看下钱户。高德他比奥顿么基本不远呢，到那台速度跑起啊，
yain nai yue, shi de mia shui ngui bisi dogu yu da jang. To ni nyan ni ga, go sape su du, driver da u la da jang. To jang play do ga, go sape go lai lan song zan sha pui lia shi jang pi, ba shi yi. Go sape di, da dengo papi nao, tai lan da yi. Do ya duen, du ne mi do mia bata chim shi, hu do yong yi cha jang, se yi da yi.都在土鸡山的不得月不累个咪咪啊没啦面啦老欧米撇的撇不累啦没没看咪咪个抓药心来的高米户的包压衣故事撇的的电过闹得好变拍击衣到那天说的破击过路走路个都闹别西的股撇刚过人家抓将应天准立变就都比得地烈烈连你将Nau tani manna, ee ni na chi miya ga, tui yue piu su di ka dwe ma, da di bian ya la jang pie, ba shi yi. Ee bian yang lu, xin bia la yin, bi dwa ma ba hu, gu sa pe ta man a pie, ao me yue se ta ta ya ya dwa yi. Ee bian yang di ka dwe mu, gu sa pe di, ga te do bian dwa zi ya ma lu ro chi, ba lai do ma, ee do yao ni cha li bi.故事拍的都没嘛没得面过边，阿舅阿舅没面么能难到呗？因西转太难的，本来也是那五十多小老个伊，本来也是的五个都过表演六十个。故事拍出来那么个咯，都多个里土生的那么白边，好表演。故事拍嘛都过表演过边，他这么表演呗。就那让各代个老母老谁管你那边？对呗？这天个老妈拍开眼嘞，就那来各代个老母老谁管你啦？自家的空个那卡特表你家么老爸无边？就那让拿来吧嘞？呼，真的不来也是个，免得他天天拍表伊。故事拍的没得面个烂起来伊，没得面嘛？阿太太烂烂拼来是比。面那边的伊，都亚顿阿就将把面递给我亚对起。好里个亚水欧面都个，面个爸妈们表里不啦，表起么亚的无边，就那路嘞苦嘞点要的，这嘛嘞苦点，嘛一面都硬抓嘞你亚个，边要的，硬要到对路妹妹老你都嘛，第二要的亚嘛嘞的人啥个，妹妹拍亚对不啦？没得面个高颜表意，后头老个没基本不个阿边嘛，阿花季都要要带个文笔，阿接后回来，阿慢个爱妈比文美美了吧？爱的花季个下笔，别是个路大路，大家阿是个拉笔送三家的，下水欧内巴拉到沙田几个，没得面个两杯来意，过十倍的都是你没得面一屁股。这地么他没得去，进来的一看，没得面嘛，母妹来家多的片，沙田几个西月不来也成便宜，阿蛮阿片，头面老个来的，把面母妹是还没好吃。看面个焦点蓬蓬嘛，看面那面个也别开路，只能说来来也来阿边，二弟的伢那个，看面婆子带个文笔，接物为的么好啦，好的看面。爱里在嘛，接乌鸦来收了，闻闻的啊，没压开吧不？那家里也该压了的吧？好比嘞，接乌给啥个茶吧咯？爱里月个路里个，昂巴里收的家境呢，路掉了的对来的的，牛排骨偏忙多的的，但呢就那路送上了，昂巴里收的，看伢干了没？看伢那没个嘞，焦点蓬勃嘛，其他的单，故事皮收了。看伢被骗没手臂，就那路拉松山那吧。知道啊，偏偏个那个偏表山边，就那路嘞，来时也是的，绵绵来年那不。看伢做嘞，闹出多家要钱，路绕不跑。啊，偏偏个不路偏路那边，得多路啦。啊，跑起得起那个心里得意啦。是吧嘞？大别面跑起个啊，得个来几，哪个来哩？啊，一个来看他伢着。那位等当撇皮，把个嘛，滴滴恰恰么表奶没撇你嘞？知道，
ခမားကျွန်တော်တို့ကူညီစေခြင်းနဲ့ကိုဆက်ဖေသည်အရက်လူကြီးထံသို့သွား၍အကူအညီတောင်းရမည်လောဟုစိတ်ကူး၏တို့ရာတွင်မိမိတွင်အပြစ်မရှိဘဲအဘဲကြောင့်အထိတ်တလန့်ဖြစ်နေရမည်နီဤသို့လှုပ်လျင်တင်ကမကင်းပို၍ပင်မိမိအပေါ်တွင်ဖြစ်လာနိုင်သည်မဟုတ်လောထို့တို့သွေးမိသည်ဖြင့်ကိုဆက်ဖေကခေါင်းညိတ်ပြလိုက်၏ရာဆွေးအုပ်ကလည်းပြန်၍ခေါင်းညိတ်ပြကားကဲစူစမ်းပါအောင်ခမားသူစီကိုပင်နေပင်ချင်းကရောက်သွားတာလေရောက်သွားတာမဟုတ်ဘူးခင်ဗျာကျွန်တော်သူ့ကိုတိတော်မသိဘူးကြက်ဥဝယ်မယ်ဆိုပြီးသူ့တဲသေးကိုဝင်သွားတော့ဒါဖြင့်တဲသေးကိုဝင်တယ်ဆိုတာကိုတော့ဝင်ခံတယ်နော်ဟုတ်ပါတယ်ဝင်ခံပါတယ်ကြက်ဥဝယ်မယ်ဆိုပြီးဝင်တာပါအဖွားကြီးကနားမကြားတော့ကျွန်တော်နာမည်ကိုကြောက်တင်ပုံပေါ်မှာရေးပေးခဲ့တယ်ဆိုတာလည်းဟုတ်ပါတယ်ကျွန်တော်လက်ရေးပါဒါပေမဲ့ဝင်ခံတယ်ဆိုတဲ့စကားကိုတော့မသုံးစေချင်ဘူးဗျာဝင်ခံရအောင်ကျွန်တော်မှဘာအပြစ်ရှိလို့လဲရာဆွေးအုပ်လုပ်သူကဟုတ်ပါပြီလေစကားအဖြစ်ပြောတာပါထားပါတော့ဘလို့ပဲဖြစ်ဖြစ်ဗျာဒီစကားကိုတော့မသုံးစေချင်ဘူးမတ်စင်မြဒီသူ့ကိုလှမ်းကြည့်ပြီးတစုံတရာဝင်ပြောမိပြု၏သူ့ရတွင်ကိုဆက်ဖေကလှမ်း၍ဟန့်လိုက်၏ဟုတ်ပါတယ်ခင်ဗျားတို့ပြောတဲ့အတိုင်းကျွန်တော်အဖွားကြီးတဲတဲကိုဝင်ပါလေအဖွားကြီးရဲ့နာမည်ကိုလည်းအဲ့ဒီရွာရောက်မှသိတာပါဝင်တဲ့ကိစ္စကတော့ကျုပ်ပဲဖို့ပါအဲ့ဒီအဖွားကြီးကကျုပ်မှမရောက်တာပဲရွာထိတ်ကမိန်းမတစ်ယောက်ကအဲ့ဒီမှာရတယ်လို့ပြောတာနဲ့ကျွန်တော်ဝင်တာပါကျွန်တော်ကားပေါ်ကဆင်းပြီးတဲတဲကိုဝင်သွားတော့အထဲမှာဘယ်သူမှမရှိဘူးပြန်လှည့်မယ်လို့တုံးပါအဲ့ဒီအဖွားကြီးနောက်ဖေးပြောင်းခင်းတဲ့ကထွက်လာတာနဲ့သူ့ကိုမေးကြည့်ပါလေအဖွားကြီးကလုံလုံနားမကြတော့ကျွန်တော်လဲစိတ်ပြက်ပြက်နဲ့ပြန်တော့မယ်လို့တော့သူကနာမည်ကိုအသိရေးခိုင်းနေတာနဲ့ကိုပြစ်ဘော်ကကြောက်တင်ပုံးနဲ့ကြောက်တံကိုကောက်ပြီးကျွန်တော်နာမည်ကိုရေးပစ်ခဲ့ပါတယ်ကျွန်တော်ထွက်လာတော့အကောင်းပါဘာမှမဖြစ်ပါဘူးရိုက်ပြီးလှူတယ်ဆိုတာလဲကျွန်တော်လုံးဝမသိပါဘူးကျွန်တော်အဲ့ဒီတဲတဲကထွက်လာတဲ့အချိန်အကိုကြီးဟုမတ်တင်များကလှမ်း၍អော်လိုက်၏အတာနေစမ်းပါကွာမင်းဝင်မရှုပ်စမ်းပါနဲ့နှစ်ကိုကမှမသိငါအဖြစ်ခံနေရတဲ့အထဲမှာမင်းပြောတာနဲ့ပိုရှုပ်ကုန်လိမ့်မယ်ကျွန်တော်သူ့တဲကထွက်လာတော့6:15မိနစ်ပါနာယီကိုငုတ်ကြည့်လိုက်ပြီလို့ကျွန်တော်သေးသေးချာချာမှတ်မိပါတယ်ရာဆွေးအုပ်ကတက်ပြင်းချလိုက်ပြီးအဲ့ဒါမှပြဿနာပဲဘာပြဿနာလဲဗျာခမားမရောက်ခင်ကလေးတွင်မတ်တင်မြောက်ကိုမေးကြည့်တော့အဲ့ဒီနေ့ကခမားဟာ6:00လောက်မှာအိမ်ပြန်ရောက်တယ်လို့ပြောသွားတယ်အခုခမားပြောတော့6:15မိနစ်ကြာမှအဲ့ဒီရွာကထွက်လာတယ်ဆိုတော့တခုနဲ့တခုမညီညွတ်ပဲဖြစ်နေတယ်ကိုဆက်ဖေဒီမချုပ်တီးနိုင်တော့ချေသူတို့လင်မယားနှစ်ယောက်တည်းရှိသည့်နေမတ်တင်မြောက်ဘက်သို့လှည့်ကားအဲ့ဒီနေ့ကဘယ်မှာ6:00ရောက်လို့လဲကွာ7:00ကျော်မှရောက်လာတာမင်းမသိဘူးလားအဲ့ဒီညကတောင်ညိုညိုဇက်ကားပြနေလို့ကြည့်ချင်တာတော့မမီလို့မကြည့်လိုက်ရဘူးမဟုတ်လားကျမတော့6:00လောက်ထင်လို့ပြောလိုက်မိတာပဲအေးမင်းလောက်တာနဲ့ငါတရခံဖြစ်မယ်ချက်ချက်လို့ကဲဗျာနောင်ကြီးတို့ရှင်းရှင်းမင်းမယ်ခမားတို့ကျွန်တော်ကိုမတင်ငါဖြစ်နေကြတာမဟုတ်လားခမားတို့လှုပ်ပုံမျိုးနဲ့ဆိုရင်ကျွန်တော်တို့လင်မယားဟာပလိမ့်မှတ်တမ်းမှာလူစိုးစင်းဝင်နေဖြစ်တော့မှာပဲအဖွားကြီးစီကကျွန်တော်ချူးတပြားတော့မယူခဲ့ဘူးသူ့ကိုရိုက်ဖို့နှက်ဖို့ဆိုတာဝေးရောအခုတော့ကျွန်တော်မိမစကားပြောမှားတာနဲ့ကျွန်တော်ကိုမတင်ငါဖြစ်နေကြပြီကဲနောက်ထပ်ဘယ်အချက်တွေတွေ့သေးသလဲမတင်ငါတာရှိရင်လဲရှင်းရှင်းမေးပြကိုဆက်ဖေမှာလူရိုးစိတ်တူသူဖြစ်သည့်အတိုင်းစိတ်တူလည်းရှိလိမ့်ပြီမဟုတ်သေးပါဘူးလေဒီလိုလည်းမပြောပါနဲ့အောင်ခုကျွန်တော်တို့ကအချက်အလက်ကိုစုဆောင်းနေရုံပဲရှိပါသေးတယ်။ကဲဘာတွေများစုဆောင်းမိပြီလဲဗျာကျွန်တော်ဖြည့်နိုင်ရင်လည်းထပ်ဖြည့်ရအောင်ပြောပါအောင်ကိုဆက်ဖေကစိတ်ချင်ပေါက်ပေါက်ရှိသဖြင့်ရွဲ့ပြောလိုက်၏ခမားရောက်နေတဲ့အချိန်လောက်တုန်းကဒေါ်နတ်ထဲဆိုတဲ့အဖွားကြီးရဲ့အော်တန်ကိုကြားရတယ်လို့အိမ်နီးနားချင်းတွေကထွက်ထားကြတယ်ဗျာအဲ့ဒီတုန်းကတိတိကျကျပြောရရင်ထွက်သွားပါလို့အော်နေတယ်တဲ့ကိုဆက်ဖေက
မရေချင်းရေချင်းရေလိုက်လေဟုတ်သားပဲကျွန်တော်ကိုမောင်းထုတ်နေတာပေါ့အိမ်နီးချင်းတွေကသူ့အော်တန်ကိုကြားတယ်ဆိုရင်အဲ့ဒီတုန်းကဘာဖြစ်လို့ပြေးမလာကြတယ်လဲသူတို့ကလည်းပြောပါတယ်ခါတိုင်းလဲအဲ့ဒီအဖွားကြီးဒီလိုအော်ပြောနေကြပဲတဲ့ဒါပေမဲ့အဲ့ဒီတုန်းကသူ့အော်တာကခါတိုင်းထပ်ပူပြီးကြဲတယ်တဲ့သူတို့လည်းပြေးလာကြမလို့ပဲတဲ့ဒါပေမဲ့တယောက်မှရောက်မလာကြဘူးခမအော်တန်ရက်သွားတာနဲ့မလာကြတော့ဘူးတဲ့ထိုတို့ပြောဆိုပြီးနောက်ရာဆွေးအုပ်တီသူတို့ကိုနှုတ်ဆက်ပြန်သွား၏သွားခါနေ့တွင်နောက်ထပ်ဘာမှမေးမြန်းစရာမရှိသေးကြောင်းအကယ်၍ရှိခဲ့ပါကလာရောက်မေးမြန်းမိဖြစ်ကြောင်းလောလောဆယ်တွင်မူကိုဆက်ဖေသည်မိသည့်နေရာတို့မြမသွားရန်နှင့်နေရာပြောင်းရွှေ့ခြင်းမပြုရန်အကြံပေးလိုကြောင်းနေရအပြောင်းရွှေ့ခยีအသွားအလာရှိသည်ဆိုကပလိတ်ဘတ်တို့အကြောင်းကြားပြီးမှသွားစီလိုကြောင်းဖြင့်ပြောသွား၏ပလိတ်များထွက်သွားသည့်အခါတွင်ကိုဆက်ဖေသည်မတ်တင်များဘတ်တို့လှည့်ကနေစမ်းပါဦးအဲ့ညကငါ၈နှစ်ကျော်မှပြန်ရောက်တာကိုမင်းအသိပဲတက်ရှင်မမီလို့မင်းကတော့စိတ်ကောက်သေးတယ်မဟုတ်လားဘာဖြစ်လို့၆နှစ်လောက်မှရောက်လာတယ်လို့လိန်ပြောရတာလဲကိုဆက်ဖေအဖို့မူအကျက်အသေးတစ်ခုကိုလွန်မြောက်သွားလိမ့်ပြီဟုစိတ်သက်သာရာရသွား၏မတ်တင်မြတ်စိတ်တွင်လည်းထို့အတူပင်အကျက်အသေးတစ်ခုကိုလွန်မြောက်သွားသည့်ဖြစ်စိတ်အေးသွား၏ပြောစမ်းပါဦးငါ6နာရီမှပြန်ရောက်တယ်လို့ဘာဖြစ်လို့ပလိတ်ကိုလိန်ပြောလိုက်တာလဲမတ်တင်မြတ်၏မျက်နှာမှာအနှဲငယ်ဖြူလျော်လျက်ရှိပြီးနှာခမ်းများမှလည်းတရွရွတုန်နေကြသည်ကိုကိုဆက်ဖေတတိပြုမိလိုက်၏ဒါတော့သူတို့ကရှင်ဘဲချင်းအင်ကိုပြန်ရောက်တယ်လေလို့မေးတော့ကိုရှင်ဒီတော့ကျမလည်းမှန်းပြီးပြောလိုက်တာပေါ့ဘာဖြစ်လို့မှန်းပြီးပြောရတာလဲကွာငါ၈နှစ်ကျော်မှပြန်ရောက်တာမင်းလည်းသိနေတာပဲ၈နှစ်ကျော်မှရောက်တယ်ဆိုရင်အဲ့ဒီအတိုင်းပြောပေါ့ကျမကဟိုဘက်ကဒေါ်အေးပုံကြီးကိုရှင်၆နှစ်မှပြန်ရောက်တယ်လို့ပြောထားမိလို့ကိုဆက်ဖေတီအုံနောက်ခြောက်သွား၏သူပြန်လာသည့်အချိန်ကိုဒေါ်အေးဘုံကိုအဘဲကြောင့်လိန်ပြောရသည်။ဒေါ်အေးဘုံဆိုသူမှာမိသူနီဟုတ်၏ဒေါ်အေးဘုံဆိုသူမှာသူတို့တန်လျာတွင်အခန်းချင်းကတ်နေသူမဟုတ်လောမိမကြီးကဆက်ဆက်ဆူးဆူးနိုင်တော်လဲတဘောကောင်းသူဖြစ်၏တို့ရာတွင်အရက်သေးလှဲ့၍အသင်ပြောတတ်သည့်ဖြင့်သူကိုအဝေးကရှောင်ကြ၏နေစမ်းပါအောင်အဲ့ဒီညကငါပြန်ရောက်တာ၈နာရီကျော်ပြီဆိုတာမင်းတည်တည်ချာချာတိလျက်နဲ့၆နာရီမှရောက်တယ်လို့ဘာဖြစ်လို့ဒေါ်အေးဘုံကပြောရတာလဲဟိုဟိုကျမတို့အခန်းဘက်ကကျမတို့ဘက်ကကျမတို့အခန်းဘက်ဘာဖြစ်တယ်လဲကွာရှင်းရှင်းပြောစမ်းကျမအခန်းဘက်ယောက်ျားတန်ကြားလို့ဒေါ်အေးဘုံမေးတာနဲ့ရှင်၆နာရီကလေးကပြန်ရောက်တယ်လို့ပြောလိုက်တာစကားပြောတဲ့ကိုလည်းကြားမှာပေါ့နေစမ်းပါအောင်ထိုအခန်းဘက်ကယောက်ျားတန်ကြားရအောင်ဘယ်သူလာလို့လဲထိုခါကျမှမတ်တင်မြသည်စကားများ၏အတိတ်ပဲကိုရိပ်မိသွားဟန်ဖြင့်အလန့်တကြားဖြစ်နေ၏တို့ရတွင်ဘာမှမပြောမိချေပြောလေကွာယောက်ျားတန်ကြားရအောင်ဘယ်သူလာလို့လဲငါမပြောလိုက်ချင်ဘူးမတ်တင်မြ၏မျက်နှာသည်ရဲသက်သွား၏ရှင်သည်လို့အမှန်မပြောနဲ့ကျမစီဟိုဟိုမြမောင်ဆိုတဲ့ကောင်လေးအလေလာတာဘယ်မြမောင်လဲမြို့မတူရိယာအဖွဲ့ကပင်ဂျိုသီးတဲ့မြမောင်လားထိုခေတ်ကမြို့ကြီးတိုင်းလိုလိုမှာပင်မြို့မအမီဖြစ်အပျော်တန်းတူရိယာအဖွဲ့များရှိတတ်ကြ၏ဟုတ်တယ်မတ်တင်မြ၏အတန်မှာငိုတန်ပါလာကအင်းကြီးလက်ဖျားဖြင့်မျက်ရည်ဆများကိုသုတ်နေ၏ဒါနဲ့ဒိုးရေးပုံကြီးထွက်လာပြီးမေးတာနဲ့ရှင်ရောက်နေပြီလို့ပြောလိုက်တာကိုဆက်ဖေသည်မတ်တင်မြကိုမတင်ငါသည့်အကြည့်ဖြင့်ကြည့်လိုက်၏မတ်တင်မြမှာအသားဖြူဖြူကိုလုံးကိုပေါက်လှ၍မျက်နာကလည်းချောသူဖြစ်၏မင်းကငါပြောထားတယ်မဟုတ်လားဒီကောင်လေးအိမ်ကိုခဏခဏလာနေတာငါမကြိုက်ပါဘူးလို့ခုမင်းကငါ့ကိုယ်ရမှာရှင်ကျမကိုဒီလိုမဆွတ်ဆွဲပါနဲ့ရိုးရိုးတန်တန်ဒါတွေငါနားမလည်ဘူးကွာမင်းပါဖြစ်လို့ဒီကောင်လေးအိမ်လာလေတာကိုလက်ခံနေရတာလေကွမောင်းထုတ်လို့ရမှာလားရှင်
心内来地呗，都把他都拉拉，怎么趴在那嘛的？第二喽，麦地面的我来洗那边。第二喽，到一帮人阿点表在弄喽，乱乱比样表来米的，都把他都给啥包拉比，不来拉没了嘞。都过来到一帮表他的是看那街昂，都来别老昂手边，超那一边要的喽，谁在那那表来米他？苦了，谁在那为了那撇下边？过十倍的米都面么表达到去，都亚准不为么家难得去，都是你在麦田面过起来的，麦田面个阿得都是新的收的单，都是奥马边天下的。阿大爷手臂相当于高龙高宝来短短暖暖个那片，面口面龙刚的片，面那个来新的个。明亚都过人一世，一苦托是你的。罢了，现在嘛，我的老党没用定个骗你嘞，这嘛生命，过十倍的难多一。现在面貌我都变，人都靠了开心便宜，都变嘞面貌呢，一个快乐倒可以。托是啊，都是你没得面脸变，面貌拉脸都要加一刀片的护手噶。娘毛拉的个门内打开去，一口母娘毛呢都是你瞧，没得苗肉的都过牙端。古时皮是十月末对野罗去，没么些呢，阿大妹胡说个古时皮的都我啥连阿太个得也得打个里皮太伊，没罗鸟表表就内家八卦，没得苗的我内阿妈。阿兰的家片都是一朵碧蓝个，那个一定水差异。么端那里先端了白片么嘞？这么端吧没？白片了么片呀嘛嘞？我端没？先端了么片不？白片了嘞？不来西的，古色皮的涂卡家嘛，说说个不来拉多的给啥个？得的亚拉米伊，咪咪的阿木的库转。南北对麦田家都偏了的么好咯，麦田面的江波人谈起来耶，是我白妈妈抓把奶咯，不来个表抓的么好啦，你丫头把都表演嘞，都如果张家兵嘛表把咯，表抓的么好啦，可先出抓路先耶，不来个先把嘛保庇，麦田家偏了了嘛保，可让是我麦田家偏的家兵么好啦，故事拍的得也得打个那个。江边不如吃来个，不来个了团队稳谈来意。俺们叫吧不，没弄叫个碰过去喽。俺手机偏要得喽，没人表达过，不来个对应喽，叫么好不啵？古咯，没弄个没弄给啥个碰亲人家呢？俺手机偏要得喽表的，最近俺出钱呢，没出钱乱你的。大将，俺爸妈不来个不比等的也骗你的。没弄了这三十的美满瑞啊，第六级呗。没弄不漏大哥，哎你拿钱么？第四级喏，哎你讲过，哥要加撇的样八样漏。第六属于嘞，先把他先抓钱抓，么抓钱你不？大伯妹，抓没属于喏，第一个把账先抓来数大哥，不来个先先买表表来不？第六属于先来阿木么不到，这嘛嘞哎你听嘛，干烂干烂嘞，把么你压了不？这么林彪的哈，先给碰过去了么？好不？这么给啥呢？这么林彪的我，不来个表表来不？第六声音先先表来的高呢，故事配的身上内衣，没得面个，都那么容易面貌考试来没？都过考试来了，爱的起码这么呢都是你的哈，先么好不？都把路面貌个穿，先破了刚抓了不？不来个先不嘛，爸妈等的也批了嘛么好不？面貌我哦，蛮来出马来啦。呼，古色皮个色情包包片没来伊。哦，出马不？哎，你前个都那只嘛呢？都是你那呗？把么出事也是的嘞。古色皮一铺，谁都得不老手来都熟的，给牛塞呢伊。么对面给啥个捧过他个？都包的阿木办的咪？都包的阿木么办是六月？么对面给啥个？不来阿朋友来哩，都没买一屁股，阿头撇撇的那屁米，
古色皮的一些的鬼一九年一片没看到的地址高明第六说我第二年了牛没那我们去那个几笔没人钱没先他们我杀开比比啦古色皮的高古人表来古色皮嘛也哭嘛杀亚曼地来那点面个是边个胳膊给有变通个太阳嘛他个他们哭也闹皮米不长白都脱大衣古色皮的胳膊给有那边拉你的都没骂过烂几笔带边一直吃吃来古色皮的那点面不不能能哭白到我打心里吃皮他们那不敢跟我杀皮来都没骂的我打心里吃阿龙高度撇呀我那片树林都没骂一来呀过沙呀到米没好乎过沙皮对来米沙到比月哎呀都文家的卡追我的名字哎看太多文大比过沙皮个哎是看准撇看月哎我的名字来月吃闹汤杯哎过沙皮的多多呢哎没表情咪咪的阿老古朱砂月老干米麦地面个嘞，我杀外地妈阿爸，将 A 木给上面段 ，C D 也 C D 个点数的盖度，都下回别的面个，尽力耍听听伊。咪咪盖度多，阿老干他妈的要破，听听优雅白米度都要阿蛮老白伊。麦地面路没嘛的嘞，都写段麻麻麻麻，一白米度都阿蛮老阿伊，都出多年麦地面个都苦了乎。阿天地家罗米，苏家爷家罗米户对米家，古色皮什么讲撇大意？古色皮的爱么表南边，当对庙对对了是伊。这讲老多要的看来，每每段有呀，今拿都给你的给多。没对庙段嘞，有呀，今拿都给你来米户都对米伊。那一边的吃多的看来，古色皮的爱呀嘛，他拉开个。麦地面爱你的一看那个股端起来伊，麦地面爱表你的嘞没挪着，都亚转都爱表么表个么股十倍地钱的伊，这个股东分来的个不然保准一年多麦地面股都亚伊，爱么表乌啦，呼股十倍个没来伊，爱么表都起码来一年了不，对吧？都面股得听的了呗。地卡片，各要家都卡要马苏路飘来的，谁的那屋为的那听你的，估计没讲我，没对面个，得狠狠下来一，过十倍八面没飘落去。到那天个一路大的街上呢，不得远目，闹车得人一截个地下一，到那天的得地刚说亚拉的卡准，一片一片个飘飘一，每每谈到卡片。得要接物老外讲，透露出大笔那么加密码片，红的面是羊肚掉要了的片，的面是得过考验，的面是的肠胃个不善透别人硬态度问了开讲，头脑转目，那么也可能漏掉问了的个面来压笔，把个面的里面的奖片脱手伊，脑子里面呢，故事片都里面了，他们将那白表故事内心。沙丁鸡要那个土撇撇股表多钱便宜？明明零要价股，但那样没撇水路的撇，没得面的。零表钱撇的后来，沙丁鸡用几多个？第六没买苗股呀啦，刚刚把别的撇户表叔弄设备变大意。过后来的三月几的我股不是退路撇退了烟，挨了个咯。这种美水古色皮耶，一片片个里边下耶，古色皮掉，皮裤的拉路，不勒个来吧的，皮裤的木骨头没有，麦地面山口的骨头，古色皮没多大包，给，这种来变乌马呗，胡说个，古朴太的，都吃不了个几个毛月，实行用天嘛，出大利益，山那有什么个些，山那玩意啦。唱歌也是在唱。第二年嘛喂，下季面单等也打他嘞，外国么秘书嘞，送他外出来比送路多方便。那身边家都要是单个，接受的嘛嘞，怎么样？